္ဂလာပါရှင် Agility English မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျမတို့ဒီ unit 13ကတော့ around the house ပေါ့နော်ကျမတို့ခုဒီ lesson မှာအိမ်ပတ်ဝန်းကျင်နဲ့အိမ်ထဲမှာရှိတဲ့အရာတွေရဲ့အခေါ်အဝေါ်ဒီ vocabulary ကိုစပြီးတော့လေ့လာကြတာပေါ့နော်အိမ်ဆိုလို့ရှိရင်တော့အားလုံးသိထားတဲ့အတိုင်းပဲ house okay အိမ်ထဲမှာရှိတဲ့ဒါထပ်ခိုးဆိုလို့ရှိရင် attic okay ဒါကတော့ American အသံထွက်ပေါ့နော် attic British လို့ဆိုလို့ရှိရင်တော့ attic ကားကိုယ်တောင်ဆိုလို့ရှိရင် American က garage okay တူတူလိုက်ပြောကြည့်နော် garage British က garage okay လေကားဆိုလို့ရှိရင် stairsပေါ်တက်ဆိုလို့ရှိရင် upstairs okay upstairs အောက်ထပ်ဆိုလို့ရှိရင်တော့ downstairs အိမ်မှာရှိတဲ့ခြံဆိုလို့ရှိရင် yard အိမ်ရှိကခြံဆိုလို့ရှိရင် front yard okay ခြံကအနောက်မှာဆိုလို့ရှိရင် backyard တိုက်ခန်းဆိုလို့ရှိရင်တော့ US မှာ apartment okay UK မှာကတော့ flat okay ဝရန်တာဆိုလို့ရှိရင် balcony အိမ်တိမ်မှာကျမတို့ဧကန်ရှိတာပေါ့နော်ဧကန်ဆိုလို့ရှိရင် living room ဧကန်ထဲမှာsofa ရှိရယ် right sofa နောက်တစ်မျိုး sofa ကိုခေါ်တာက couch okay sofa သို့မဟုတ် couch လို့ခေါ်ပါတယ်အရှိက coffee တင်တဲ့စပွဲဆိုလို့ရှိရင် coffee table မီးအိမ်ဆိုလို့ရှိရင် lamp ဒီလိုမျိုးထိုင်တဲ့ခုံအပုလေးခြေထောက်တွေပါလည်းတင်လို့ရတယ်ပေါ့နော်ဒီလိုမျိုးခုံလေးဆိုလို့ရှိရင် ottoman okay ottoman အိမ်တွေမှာအပင်လေးထားရလဲကောင်းတာပေါ့နော်အပင်ဆိုလို့ရှိရင် plant မီးဖိုချောင်းဆိုလို့ရှိရင် kitchen ဒါဆိုလို့ရှိရင် counter ဒီလိုမီးဖိုချောင်းမှာနိုင်ငံကက်ဘီရိုလေးတွေဆိုလို့ရှိရင် cabinet ပြီးတော့ kitchen sink ရှိရယ် right sink ရေခဲသစ်တာကို refrigerator အတူကောက် fridge လို့လည်းခေါ်ပါတယ် okay fridge မီးဖိုဆိုလို့ရှိရင် stove အောက်ကတော့ oven ပြီးတော့မီးဖိုချောင်းတွေမှာ microwave right ရှိတတ်တယ် microwave ထမင်းအိုးကတော့ rice cooker ပေါင်မုတ်မီးကင်နဲ့ဆက်ဆိုလို့ရှိရင် toaster ကော်ဖီကြိုက်တဲ့သူဆိုလို့ရှိရင် coffee maker okay ဒါလေးစောင့်ထားသင့်ပါတယ်ကော်ဖီစစ်တဲ့ sub လို့ခေါ်မလားမသိဘူးနော် coffee maker ရင်နွေးအိုးဆိုလို့ရှိရင် kettle ဒါကတော့ American တန်ထွက်ပေါ့နော် kettle British လို့ဆိုလို့ရှိရင် kettle ပကံများဆိုလို့ရှိရင် plate ပကံလုံးဆိုလို့ရှိရင် bowl okay bowl ခွက်ဆိုလို့ရှိရင် cup okay ဒီလိုမျိုး coffee တောက်တဲ့ခွက်အကြီးပေါ့နော်ဆိုလို့ရှိရင် mug okay cup mug ဖန်ခွက်ဆိုရင် glass ဓာတ်ဆိုလို့ရှိရင် knife
okay ရှေ့က KN နဲ့စတဲ့စကားလုံးတွေဆိုလို့ရှိရင် K က silent ဖြစ်တယ် okay ဒီ K အတန်က silent ဖြစ်ပါတယ် alright အဲ့ဒီတော့ knife FE နဲ့ဆုံးတဲ့ noun တွေကို plural ပေါ့နော်အများပြောင်းမယ်ဆိုလို့ရှိရင်ဒီ FE ကိုဖြုတ်ပြီးတော့ VES ပေါင်းထည့်ပေးရပါတယ် okay ဒါကိုအများပေါ့နော်ဒီလို two နှစ်ခုဆိုလို့ရှိရင် two knives okay ဒီလိုဖြစ်သွားတယ် knives F နဲ့ဆုံးရင်လည်းဒီလိုပါပဲ alright ဥပမာ leaf right ဒါတစ်ရွက်အများနဲ့ဆိုလို့ရှိရင် leaves okay F ကိုဖြုတ်ပြီးတော့ VES ပေါင်းထည့်ပေးရပါတယ် alright leaf leaves knife knives alright zone ဆိုရင် spoon ခရင်ဆိုလို့ရှိရင် fork okay ဒီလို zone ခရင်ဓာတ်ဆိုလို့ရှိရင် British က cutlery okay ဒီလိုခေါ်ပါတယ် American က silverware British က cutlery American က silverware okay တူဆိုလို့ရှိရင်เนาะ chopsticks okay သူကနှစ်ခုဒီလိုမျိုးရှိတဲ့အတွက်ကြောင့်နောက်မှာအမြဲတမ်း s ထည့်ပေးရတယ် okay chopsticks ရောက်မှာဆိုလို့ရှိရင် spatula okay spatula ရောက်ချိုစွန်းပေါ့နော်ဒီလိုရောက်ချိုစွန်းဆိုလို့ရှိရင် ladle ဒီလိုစီနီတုံးဆိုလို့ရှိရင် cutting board ဟင်းချက်တဲ့အိုးဆိုလို့ရှိရင် pot ဒီလိုက်ပြောကြည့်နော် pot ဒဲအိုးဆိုလို့ရှိရင် pan ပကံစင်ဆိုလို့ရှိရင် dish rack အမိုက်ပုံးဆိုလို့ရှိရင် trash can okay သို့မဟုတ် garbage can ပကံစေးတဲ့ဆက်ဆိုရင် dishwasher အဝတ်လျှော်စက်ဆိုရင် washing machine အတူကောက်တော့ washer လို့ပဲခေါ်ပါတယ် washer အဝတ်ခြောက်ဆက်ဆိုလို့ရှိရင်เนาะ dryer okay washer and dryer သမင်းစားခန်းဆိုလို့ရှိရင် dining room စပွဲဆိုလို့ရှိရင် table ထိုင်ခုံဆိုလို့ရှိရင် chair အိမ်ခန်းဆိုလို့ရှိရင် bedroom okay အိပ်ရာဆိုလို့ရှိရင် bed okay ဒီjaw ပေါ့နော်ဒီမေးကအရန်အောက်ကိုမကျအောင် okay bed ဒီလိုမျိုး bad okay မေးအရန်ကျတယ်ဆိုလို့ရှိရင် BAD bad ဖြစ်သွားလိမ့်မယ် okay bad right ဒါဆိုရင်မေးကအရန်ကျတယ်အိပ်ရာဆိုလို့ရှိရင်မေးကအရန်မကျအောင် bed okay ဆိုးတယ် BAD ဆိုလို့ရှိရင် bad alright အိပ်ရာဆိုလို့ရှိရင် bed alright ခေါင်းအုံးဆိုရင် pillow ဆောင်းဆိုလို့ရှိရင် blanket အိပ်ရာဘေးမှာဒီလိုထားလေးရှိတဲ့ခုံပေါ့နော်ဟိုစပွဲလေးပေါ့ဆိုလို့ရှိရင် nightstand okay ဒီလိုခေါ်ပါတယ် nightstand တကားဆိုလို့ရှိရင် door ပြတင်းပေါက်ဆိုလို့ရှိရင် window
window ရေချိုးခန်းကတော့ bathroom bathroom ဒီလိုရေချိုးတဲ့ကန်ဆိုလို့ရှိရင် bathtubရေပန်းဆိုလို့ရှိရင် shower အိမ်သာဆိုလို့ရှိရင် toilet မှန်ကို British က mirror အရင်ဦးဆုံး me okay နောက်က right ဒါပါပဲ mirror American က mirror စာကြည့်ခန်းဆိုလို့ရှိရင် study okay ဒီ verb စာကြည့်တာနဲ့အတူတူပဲ okay study အိမ်ရုံးခန်းပေါ့နော်အိမ်ကအလုပ်ခန်းဆိုလို့ရှိရင် home office right အလုပ်စပွဲစာကြည့်စပွဲဆိုလို့ရှိရင် desk ဒီလိုလှည့်လို့ရတဲ့ခုံလဲတဲ့ခုံဆိုလို့ရှိရင် swivel chair စာအုပ်စင်ဆိုလို့ရှိရင် bookshelf သို့မဟုတ် bookcase alright bookshelf သို့မဟုတ် bookcase around the house vocabulary လေ့လာခဲ့ပြီးပါပြီဒါကတော့အသုံးများတဲ့စကားလုံးတွေပေါ့နော်တခြားစကားလုံးတွေလည်းအများကြီးရှိပါတယ် alright ဒီ lesson ထဲမှာအကုန်လုံးထည့်မယ်ဆိုလို့ရှိရင်ပြီးမှာမဟုတ်တော့ဘူးပေါ့နော်ဒီမှာကတော့အသုံးများတာတွေထည့်ထားတာပေါ့ okay ကိုယ့်ဘာကိုဒီ self study အနေနဲ့ဆက်ပြီးတော့လေ့လာပါ alright vocabulary ကလေ့လာတာပြီးသွားတယ်လို့မရှိပါဘူးOkay ကျမကိုယ်တိုင်လည်းအခုဒီ vocabulary လေ့လာနေရတော့မသိတဲ့စကားလုံးတွေလည်းအများကြီးရှိသေးတယ် alright vocabulary ကဆက်ပြီးတော့လေ့လာပေးနေရပါမယ် okay